Okay, အားလုံးပဲမင်္ဂလာပါ။ကျွန်တော်တို့ဒီနေ့ review လုပ်ပေးသွားမယ့်ကားလေးကတော့2008 Mitsubishi Lancer Evolution Tan ပဲဖြစ်ပါတယ်။ Wow, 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 wow. She lit the baby channel, she might be calling my phone. Hey, wow, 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 wow. She in the office, I know I might be running for pole. Hey, wow, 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 wow.I'll be trapping in the bass, ain't got no time to lace, ain't got no time to face, bitch you know my game they praise, from the trenches we got fate, 40s on me, the cliche. Ain't no bugging, ain't no running, ain't no trapping, from the trenches, yeah we got snitches, and we got vengeance, yeah we got vengeance.အခုကျွန်တော်ပထမဆုံးပြောပြပေးချင်တာကဒီ Evo Lancer တွေဖြစ်လာတယ်ပေါ့နော်ဒီ history အကြောင်းကိုကျွန်တော်ပြောပြပေးချင်တယ် Evo Lancer တွေကပေါ့နော်ဒီ1990မှာစပြီးတော့ထုတ်တာပေါ့အရင်က Lancer ဆိုပြီးတော့ဒီ Sedan သဘောမျိုးပဲထုတ်တာပြီးတော့ဒီနောက်ပိုင်းမှာကျတော့ဒီ Lancer ဆိုပြီးတော့ High Evolution Lancer ဆိုပြီးတော့ဒီ Rally အသားပေးပေါ့ Rally ကားပုံစံတွေထုတ်တာပေါ့နော်ဒီ Mitsubishi ကနေပြီးတော့ပထမဆုံးပြောရမယ်ဆိုရင်ဒီ Evo 1ကနေစတာပေါ့နော်1990မှာ Evo 1စထုတ်ပလိုက်တယ် Evo 1မှာစကြမ်းတယ်ပေါ့နော် Evo 1မှာစကြမ်းတယ်အဲ့ဒါနေ Evo 1ကနေပြီးတော့နာမည်စကြီးလာတာပေါ့နော်ထပ်ပြီးတော့နာမည်ကြီးတာ Evo 4မှာကြီးတယ် Evo 7ပေါ့ကစီးတဲ့စင်ဆိုပါဘူးဆိုတော်တော်ကြမ်းတယ် Evo 7တော့တော်လှတယ်ပေါ့နော်နောက်ဆုံးကတော့ဒီ Evo 10ကျွန်တော်အခု review လုပ်ပေးမယ့်ကားလေးပေါ့အဲ့ဒါ final edition ပေါ့နော်သူက2007ကနေပြီးတော့2016ထိထုတ်တယ်ပေါ့နော်ဒါပေမဲ့ Evo တွေနဲ့အတူတူနာမည်ကြီးခဲ့တဲ့ 4G63 engine ကတော့ဒီ Evo 10မှာမပါလာတော့ဘူးအဲ့ဒါဘာဖြစ်လဲလဲတော့ကျွန်တော်လည်းမသိဘူးဒါပေမဲ့ Evo 10လည်းသူကလည်းသူတော့ကျန်းပါတယ်ဆိုတော့ကျွန်တော်တို့ဒီ review လေးစလုပ်ပြန်တွေ့နေရတော့ဒီ2008 Evo 10ဒီ stock ကလာတဲ့ Evo 10နဲ့ဒီအခုဆင်ထားတဲ့ Evo 10နဲ့ကတော့တော်တော်လေးကွာသွားပြီဘယ်လိုပြောရမလဲစပင်ညှတ်ထားတဲ့ Evo နဲ့စပင်မညှတ်ထားတဲ့ Evo နဲ့အဲ့လိုကွာသွားတာပေါ့နော်ကျွန်တော်လိုက်ပြပေးမယ်ချက်လောက်လိုက်ကြည့်ခုရှေ့ကိုတေချာကြည့်မယ်ဆိုရင်ဒီ owner ပေါ့နော်ဒီ virus version 2 body kit ကြီးကိုဆင်ထားတာပေါ့အကုန်လုံးရှိုင်းထားတာဒီဟာဆိုရင်ဒါ virus hood carbon fiber ကြီးပဲတော့ shade headlight ကိုကြည့်မှဆိုရင်လည်းဒီ after market ပေါ့နော်ဆိုတော့ဒီနားလေးဆိုကျွန်တော်တို့မီးဖွင့်ပြဒီကောင်ကြီးဆိုအနီကြီးဆင်ထားဒီကောင်ကြီးဆိုပေါ့ဒီနားမှာအကုန်လုံးပတ်ပတ်လဲဒီက daylight ကြီးတော့ဆင်ထားတာပေါ့နော်ပြီးရင်ဒီအောက်ကလည်းဒီအောက်က lip ကလည်း virus ပဲပြီးရင်ဒီဘက်ဘေးဒီမှာလည်း splitter တွေရတယ်ဒီ virus တွေပေါ့နော်အဲ့ဟာတွေတက်ထားတော့ပို့ပြီးတော့လေခွင်းကကောင်းတယ် down force ပို့ကောင်းတယ်ပေါ့နော်ကျွန်တော် engine ကောင်းတစ်ချက် show လိုက်အောင်ဒီ Evo 10မှာသုံးထားတဲ့ engine ကတော့ 199cc 4B11D engine ကိုသုံးထားတာပေါ့နော်ဒီကောင်းရဲ့ power output က 280 horsepower လောက်ထွက်မယ်ပေါ့နော်ဘာလို့လဲဆိုတော့ owner ကနည်းနည်းလေးကျုံးလန်ကျုံးထားတာပေါ့ဒါပေမဲ့ owner ပြောတာကတော့ဒီအဲ engine ကျုံးလေးတော့တိတ်တော့မလုပ်တော့ဒါပေမဲ့အနည်းဆုံးကတော့ 280 horsepower ကတော့ထွက်မှာပဲဒီကော intake မပါဘူး torque ကတော့4.7 Newton meter ပေါ့နော်တော်ကြီးမိုက်တယ်ကျွန်တော်ဘေးကိုဆက်ကြည့်မယ်ဆိုရင် rim က16လက်မှာ emotion walk ကိုထည့်ထားတာပေါ့နော်ပြီးရင် Brembo disc brake ကြီးပါထည့်ထားတယ်ထဲမှာတော်မိုက်တယ်တော်တော်လှတယ်ဗျဘေးနေရာတော်တော်မိုက်တယ်ပြီးရင် owner ကဒီ base ပတ်ပတ်လေးကိုပေါ့နော် sticker ကတ်ထားတာဒါ Sasuke လားမသိဘူးเนาะတိုင်เนาะ Sasuke လား Sasuke မဟုတ်လား Sasuke မဟုတ်လားတခြား anime ရလား Oh Sasuke ထင်တယ် Sasuke ထင်တယ်အဲတခြားကောင်ပေါ့เนาะတခြားကောင်ပေါ့เนาะကတ်ထားတော့လှတယ်ဒါအပီးရကျွန်တော်ဒီ spoiler တစ်ချက် show မယ် spoiler က Voltas GT เนาะဒီက carbon fiber ကြီးပဲအကုန်လုံးဟောသူတက်ထားပြောတာ type 5လို့ပြောတယ်အဲ GT ကိုမှ type 5လို့ပြောတယ်เนาะဒီကောင်လေးတက်ထားတာဆိုတော့ပို့ပြီးတော့လေခွင်းရကောင်းတယ်เนาะဒီဟာလေးတက်ထားတာဆိုတော့ splitter သဘောမျိုးပဲပေါ့လေခွင်းရပို့ကောင်းတာပြီးနောက်ဆုံးဒီယာကြီးကိုဒီချက်ရှိုးလိုက်မယ်ဆိုဒီကောင်ကြီးက virus ပဲ owner ကအကုန်လုံးကိုဒီ carbon fiber ကြီးပဲတတ်ထားတာပေါ့နော်မျောရင်ချက်တော့ကြည့်ကြည့်ကျွန်တော်ခောက်ပြတယ်လုံးဝ sticker ကတ်ထားတာမဟုတ်ဘူးတကယ်ကိုလောက်ထားတာပေါ့နော်ပြီးတော့ဒီမီးလုံးကိုချက်ကြည့်နောက်မီးလုံးရတိုက်ရအောင်ဒါဟိုက Lambo inspire ရိုင်းပေါ့လေတော်တော်မိုက်တယ်နော်တိုက်ရ
အကုန်လုံးဒီ owner ကဒီ stock တွေအကုန်လုံးချိန်တာပေါ့နော် stock ပုံစံမဟုတ်ဘဲနဲ့ပေါ့အကုန်လုံးချိန်တာဒါပုံစံကြီးကြည့်လိုက်တာနဲ့ရှေ့ရောနောက်ကအဲ့လိုမျိုးဒီမီလုံးကြီးဖွင့်လာဒီနောက်မီလုံးတွေဖွင့်လာမယ်ဆိုတော့လည်းနည်းနည်းရုပ်ဆိုးနေတယ်ရုပ်ဆိုးတယ်ဗျာဒီရုပ်ဆိုးတယ်ဘယ်လိုပြောရမလဲစိတ်ဆိုးနေတဲ့ပုံကြီးပေါ့ဗျာအဲ့လိုမျိုးရုပ်ဆိုးတိုင်းအဲ့သွန်းနှင်းကြည့်အောင်ဟာဆိုတော့စိတ်ဝင်စားနေโอเคสรุปว่าเราก็ดีกาเลโอ้เราเอ่อนิ่มเลยกางตรงไปอย่างเต็นไลท์เนาะเต็นไลท์เนาะสรุปดีกาเราคุณน่ะว่าเวฮิงอ่ะบอกว่าตัวทรานสมิชั่นอ่ะเตชามาบอกว่าป่ะเนาะเม้งกว่าเตชาบอกว่ามาทรานสมิชั่นนี่ไม่รู้ทรานสมิชั่นอ่ะดีกาเลยมาป่ะเนาะดี2မျိုးล่ะตัวเบสเกรดส่วน5 speed manual ဆိုပြီးတော့ล่ะพี่เนี่ยဒီกางจ้าတော့ GSR grade ဖြစ်ว่ะดีกาจ้าတော့ GSR grade ဆိုတော့ twin clutchSSD SSD တော် SSD နဲ့အလိုမျိုးနဲ့လာပါဘောနော် Sportron နဲ့လာလာအဲ Sportron နဲ့ Sportron နဲ့ Sportron နဲ့အလိုမျိုးအဲ့ပြီးတော့နောက်ထူးစမ်းတာရှိပြီဒီမှာဟိုဟာပါတယ်သူက column mounted magnesium ဒီဟိုဟာ၄ပတ်တဲ့ ship ပြားတွေ magnesium ဘယ်နေရှိလဲဘယ်ကောင်းလားအနေထားရှိတယ်ဒီကားကြီးရတကယ်ပြောပါ Okay နောက်ကျွန်တော်ကျွန်တော်ဘာလို့အကောင်းလဲ right quality ပါညာပေါ့နော်နောက်ကနေက right quality ပြောလိမ့်မယ်ဆိုတော့ဒါ evo ကိုကျွန်တော်ကတော့စီးဘူးတယ်အဲအဲ့ဒီလိုမျိုး twin clutch ကိုပဲကျွန်တော်မောင်းမှုတယ်သူတို့ကတော့မမောင်းမှုသေးဘူးမစီးတယ်မစီးဘူးသူလည်းမစီးဘူးသေးဘူး first time ပေါ့နော် first time ဘူးဝေကြီးပေါ့နော်ဘူးဝေ sports ကြီးရမ်းမင်းဒီကားတစ်ခုကောင်းတာဗာလဲတည်တာမင်းတို့ရယ်ဒီကားကားကိုင်းกว่าကားကိုင်းတယောက်ကကြီးလာ family တစ်ခုရလာဒါမဲ့သူကပြန်ကားအခုစီဆွဲလဲနေတော့မယ်မင်းဒီကအော် okay ကွာတိတာနောက်မှထိုင်ရအောင်နောက်မှထိုင်ရလေ okay ရယ်မင်းမိသားစုရှိရယ်ဆိုရင်အရှိမမိန်းမအရှိမယောက်ျားနောက်မှကလေးဟာတော့အဆင်ပြေရယ်ဒီကတန်ကားယူတော့သူအတွက်ကွာကြီးလိုက် family ရလိုက်ဒီကအဆင်ပြေဆုံးနော်ကလေးကွာကားပေးပြီးကြီးဖြစ်ဟုတ်တယ် sports seat sports seat အာ evo က photo ဆိုတော့ထူးခြားချက်ပေါ့ဗျာနော် photo ကားရဲ့နင်းကြည့်အောင်ထူးခြားချက်ပေါ့အခုကနင်းကြည့်မယ်လာ not le okay我操了。哇哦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 ထားလိုက်ရှိရနော်ကျွန်တော်မိုက်တာထက်တယ်ရောလို့လဲထက်တော့မနှင်းတော့ပါဘာလို့လဲဆိုတော့ကျွန်တော်တို့လည်းပွင့်နေပြောင်းပြန်ကားတွေကကျွန်တော်မောင်းနေကြမှာမဟုတ်ဆိုတော့ဒီလိုမျိုးခံစားချက်ပေါ့နော်ဒါခံစားဘူးပါရောနော်ဟုတ်တယ်ဟုတ်တယ်ဆိုတော့အခုနေရာကလည်းဗျာအဲ့လိုမျိုးဒီကား exhaust အနေထားနဲ့ကျွန်တော်ဒီအိမ်ရာဝင်းထဲမှာဆိုတော့သိရမလားမကောင်းဘူးဗျာသူများတွေအတွက်စိတ်နှောင့်ယှက်ဖြစ်စရာဖြစ်ကောင်းဖြစ်သွားမှာပေါ့အားကြောင့်ကျွန်တော်တစ်ခါပဲနေမှာမယ်အရင်မိုက်တယ်နေသားရှိရနော်ဘယ်လိုပြောရမလဲ transmission ကအဲ့လို dual clutch ဖြစ်သွားတော့တည်မလား gear chain တော့ဟာလို့မခံစားမိတော့ UI clutch ရထုံးတယ်ဟာတည်မလားပုံမြန်ဟာအဲ့ဒါအပြင်ကသူကလုံးဝဒါမျိုးကြီးတက်သွားဟာခေါင်းထောင်လာတော့မဟုတ်ဒါပေမဲ့ဒီလိုမျိုးကြီးကတ်သွားတာတန်ပါတယ်လို့မျိုးကြီးစဉ်းစားကြည့်ကွာတလားရောက်မိုက်ပါ daily drive မှာကွာအကျန်းလေးတုံးလို့ရအောင်နေပါလားနော်ဖုန်းတိုင်းဆိုတော့ပြလိုက်လန့်တော်ပါတလားဒီနားလာပြိုင်နေကောင်းနေပါညာဆိုတစ်ချက်ပဲပြလိုက်လာလာမဟုတ်ဘူးကွာနင်းတဲ့ဟာလေးကို ND ရဲ့ဟာလေးလို့ပေါ့တစ်ချက်ပဲပြလိုက်ပါဘယ်လို high reaction ဟာဘယ်လိုပြောမလဲถ้าเราเกยซงนึนน่ะไม่ห่มเนาะเกยซงนึนน่ะไม่ห่มเนาะโรลเลอร์โคสเตอร์ลิอเมียนนี่ไปออกเส้นเนี่ยเฉิงติอ่ะล่ะ G force ลิ Air force ကိုခံစားရအဲ့ဒါကလီဇာရဲ့အနောက်မှာကျန်ခဲ့ကလီဇာရဲ့အနောက်မှာကျန်ခဲ့အဲ့လိုကြီးဗျာအဲ့လိုခံစားဆွမ်းနေမင်းဘယ်လိုခံစားရလဲဟေးအောင်ဆောင်းတက်ချက်တော့ခုန်သွားတော့ဖုန်းနဲ့အော်ဒါတော့ခဏလေးပဲเนาะတစ်ဆက်ကတစ်ဆက်ကလောက်ပဲကြာကြီးတော့မဟုတ်ဘူးနေသားကြီးရတော့ဟုတ်ကဲ့ဒါလေးတော့ကျွန်တော်ရဲ့ဟိုဘယ်လိုပြောမလဲdriving experience ရောဘာ driving experience မဟုတ်ဘူး driving experience မဟုတ် lever တစ်ခါနဲ့ experience အဲဆိုတော့ one time तू က riding အော် suspension ဘယ်လိုနေလဲနည်းနည်းတော့ suspension မာတယ် suspension ဆိုတော့ဒီကားအရောင် HKS quiet လို့ပါတက်ထား HKS low kick ပေါ့ဆိုတော့နည်းနည်းမာတယ်မာမာမလည်းရမှာမာမာလည်းရ sports suspension မဟုတ်မာမာလည်းရမှာမာမာလည်းရမှာဆိုတော့ကျွန်တော် video လေးအဆုံးကြီးပြကျေးဇူးတင်ပါတယ်ကျွန်တော် main camera ကျွန်တော်ကဝင်ဖို့မြတ်ပါ AJ ကျွန်တော်ဆွန်လင်းပါနောက်ပြန်တက်ပါတယ်အားရစားရချုံနောက်ပြန်ကြပါရစေရပါရစေတဒါ